뇌우레가뭐냐그냥아래가뇌우뇌우도란이마삐마친베바다꼬괴무예아트어면네미소뽀에러네마호도우베뽀에러네미소뼈슌세야마호도우베뼈슌세야고마소라ငပုတ်판타라마솟도우메트로폴리스탄묘지로따맛나이네ရန်ကုန်မြို့ကြီးမှာတော့တပီလုံးစီကားပျော်ရွှင်လေးရှိတဲ့တစောင်းတိုင်းကိုရှားမရဘူးအပျော်ပါမဲ့တဲ့လူမျိုးဓလိမှုသာအလွန်နဲ့ပါလှတဲ့ကျမတဝက်စာနေရာကွက်ကွက်တချို့မှာလူစုစုကိုရှားရနိုင်ပါလေစစ်ပွဲတွေကထိတ်ရောက်နေတဲ့အချိန်မှာဟိုပွဲဒီပွဲတွေကိုခင်းပြနေတဲ့ခင်းပြတဲ့အထက်ပါဝင်နေတဲ့လူစုဟာလဲရွှေပြည်တော်ပုံမှန်သားရနေကြောင်းဘယ်နည်းနဲ့ပြရပြရပြကျင်နေတဲ့စစ်ကိုင်းအုပ်စုရဲ့လိုအင်ကိုတနည်းနည်းနဲ့ဖြည့်ပေးနေတဲ့လူအုပ်စုပဲဖြစ်နိုင်ပါမယ်ဘူးမသိဘာမသိအယိုးကံလူအုပ်စုတွေလည်းပါကောင်းပါနိုင်တာပေါ့မြန်မာနိုင်ငံရဲ့ပွဲတော်ညာများကိုစစ်ကိုင်းအုပ်စုကလည်းပြန်လဲအသက်သွင်းကျင်နေတယ်ဒါပေမဲ့ပြည်သူတို့လွတ်လပ်ပျော်ရွှင်စေလိုတဲ့စိတ်ရင်းမဟုတ်ဘဲလုထားတဲ့အာဏာကိုပြည်သူလူထုကမချစ်တော့လဲအောင်ကနန်းအလိုတူလိုက်ပြီးသူတို့ရဲ့စီမံအုပ်ချုပ်မှုအောက်မှာငြိမ်ဝှက်ပီပြားမှုကိုအတိုင်းအတာတစ်ခုအထိတိဆောက်ထားနိုင်ပြီဆိုတာမျိုးကိုထုတ်ပြလိုရင်းပဲဖြစ်တယ်။နေတိုင်းနိုင်ငံတော်ရဲ့နာရေးတနည်းဓာတ်ရိုက်ပြောရရင်လဲတော်လည်းရေးတက်တာနိုင်ငံသူရဲကောင်းတွေနဲ့အပြစ်မဲ့ရက်သားပြည်သူတွေဟာစစ်ကိုင်းအုပ်စုတပ်ဖွဲ့ဝင်တွေရဲ့လက်ချက်နဲ့အသက်ဆုံးရမှုတွေရှိနေရတဲ့အတွက်အသည့်တတိရှိတဲ့ဘယ်ပြည်သူမှဒီအချိန်မှာပွဲတော်တွေမှာမပျော်ပါမသွားရက်နိုင်ကြဘူးပြည်သူလူထုအတွက်ပွဲတော်တွေမလိုအပ်ရင်တော့ຫນွေဥမာကြပြာကလိုအပ်နိုင်ပါတယ်ကျွန်တော်တို့ထက်မရော့တဲ့စစ်ဘေးဒုက္ခနဲ့ရင်ဆိုင်နေရတဲ့ယူကရိန်းပြည်သူတွေဟာသူတို့ထက်အများကြီးပိုတာတဲ့ရုပ်ဝတ္ထုနဲ့ခင်မီအစွမ်းထက်လက်နဲ့အကူအညီတွေရနေသူတွေပါနိုင်ငံကိုစွန့်ခွာခဲ့ရပြီးပြည်ပမှာအနေကျလာပြီးဖြစ်ပေမဲ့ဇာတိနိုင်ငံရဲ့အရေးမှာသွေးနွေးရသူကြပြစရာအီလီယာကာမင်စကီဟာအခုရပိုင်းသူ့ရဲ့ favorite လူမှုကွန်ရက်ပေါ်ယူကရိန်းကဗျာဆရာများရဲ့ဇွန်ဘော်ကကဗျာဖက်ပွဲအကြောင်းသတင်းပါရမှာဒီလိုရေးသားခဲ့ပါတယ်မိတ်ဆွေများဒီခက်ခဲတဲ့ကာလတွေမှာကျွန်တော်တို့အားလုံးဟာကျွန်တော်တို့ရဲ့ဘဝမှာကဗျာနည်းနည်းလေးပိုလိုအပ်ကောင်းလိုအပ်ပါမယ်ဒီတစ်ပတ်တိုင်းပြည်ရဲ့တစောင်းတိုင်းကာလများကိုအမှတ်တရအနေနဲ့တဆောင်နိုင်ညာများဆိုတဲ့ကြပြကိုဖက်ပြဖို့ရည်ရွယ်ပါတယ်ထုံးစံအတိုင်းကြပြဆရာရဲ့နာမည်ကိုပေါ့ဒေါ့နိုနိမ်းအဖြစ်တင်ဆက်ရမှာပါပဲအခုအော်တိုဘာနောက်ဆုံးပတ်ထဲမဟက်တန်ကဂူဂန်ဟိုင်းပြတိုက်ကပြပွဲနာမည်ကိုတောင်ပြေးတရမိတယ် Anonymous Art Collective for Iran Iran အတွက်အမည်မသိအမှုပညာရှင်များစုပေါင်းအဖွဲ့ရဲ့ပြပွဲပါကိုနိုင်ငံရဲ့အာဏာရှင်လက်အောက်ဆက်ရိတ်ကမလွတ်ကင်းနိုင်တဲ့အမှုပညာရှင်များဟာအန္တရာယ်များလှပါတယ်ယူကရိန်းလိုကျူးကျော်သူနေချဲ့နဲ့ဖက်ပြိုင်နေရသူတွေကကိုနိုင်ငံမှာတော့ကိုနာမည်ကိုခံပြီးကိုကြပြကိုရဲရဲရေးနိုင်ကြသေးတယ်အခုကျွန်တော်ဖက်ပြသွားမယ့်ကြပြဟာကြပြပရိရဲ့အရာစိတ်ကူးရုပ်ပုံတွေကွယ်ဝှက်ထားတာတွေ့နိုင်သလိုရိတ်ခါဝဲကပြောသွားတာတွေကိုလည်းတွေ့ရမှာပါ။နှဆောင်နိုင်ညာများခီးရှည်ခဲ့ပြီးဖြစ်တဲ့ပြည့်တော့မဲ့လကိုကြောက်တုံးကပင်လေအောက်နှင့်လေတယ်။ဒိုင်အောင်မီးအောင်စုံကကောင်းငင်ကိုမဖွဲမရပြုတ်လို့လူလိန်ဟာယူနန်းနန်းမျောဝင်တယ်လို့သူ့တစ်တာနဲ့ထဲကယာသည်တွေတစ်ခုပြီးတစ်ခုထုတ်ပြနေလေရဲ့ကလေးစော့တန်တွေမြို့ကြီးပြကြီးမှာတော့စောစောစီစီနေမကွယ်ခင်တိတ်ဆိတ်နေပြီ
Yakwe tweede. Warandari among chataja bala. Do you more in the tangwe? Taka nin like dying. Warandama pare, a maumiazwa. Ligama pare, a maumiazwa. A machinore, a maumiazwa. Amanota pb. A meat the cha, a mouth the cha. A metwe, the drutto jullo. Pia moha. Ni gom home, man. Mati shabu. Gabiasiaha. Ni paum miazwa ti. Nangano, lama pi nang di rago. Tazana yadine, tag bi, wet hare. Lago, chow tonga, pinle out, nilly de. Tu gabiago. Tazana yama, sikai osu, gonsa ye, pondugo. Jijin lumia. A meet the mu. Pilu yali mala. တွေးကြည့်ခြင်းစရာပါလူလိန်ယူနန်းနဲ့မှော်ဝင်တယ်သူယူမှော်ဝင်တယ်တိုင်းခွက်အမိတချာအမောက်တချာအမနုတ္တသူရဲ့ကဗျာတွေကစကလုံးတွေနမိတ်ပုံတွေဟာခိုင်ခေါင်းဆောင်ရဲ့ပုံစိုးပန်းစိုးကိုပြင်းထန်တဲ့ရေးချက်တွေနဲ့ပုံဖော်ထားသလိုခံစားရနိုင်တယ်အိမ်မက်တွေတွတ်တွတ်ရွလို့ဆိုတဲ့ကဗျာပါရမှာ အဲ့ဒီဘီလင်ရဲ့သူ့စကားစကောင်းစီဝင်တွေတက်ထဲကလူတွေရှိလေဖန်းဝရမ်းချီနေတဲ့တော်ရန်မေဖွဲ့စကားတွေကိုကြားရောက်မိတယ်။ကဗျာရေးသူကခတ်ထိထိနောက်ဆုံးမှတ်ချက်ချလိုက်တယ်။ပြာမောဟာဏီကုံးမဟုတ်မှန်မသိရှာဘူးတဲ့။အဲ့ဒီနိုင်ငံတော်ဖြည့်စည်းမှုတရားခံစစ်ရာဇဝတ်ကောင်တွေတင်မဟုတ်ပါဘူး။ ကျွန်တော်တို့အားလုံးကိုယ်တိုင်ပြမှုန်တွေမိကိုတွေတွေးတွေအသက်ဆုံးရှုံးရခြင်းတွေဟာဏီကုံးမဟုတ်ကြောင်းယုံကြည်စွဲမြဲနေဖို့လိုအပ်ပါတယ်။တစောင်းတိုင်းပွဲတော်ညာများမှသည်ຫນွေဥတော်လှန်ရေးလူမှုရေးတော်ပုံရဲ့အောင်ပွဲစီအထိယုံကြည်စွဲမြဲကြပါမယ်ခမညာ။ Noi ure ra, kamiya, kamiya re ga.